ตัวเดียวได้ไปตัวเดียวชานาเดียวติดชอบตรงนี้ก่อนสต็อกเชียร์ยังเว็บยูโรดูเรื่อยด้วยสต็อกซีกว่าเชนีย์ยังเว็บยูโรเคเรมาดันด้วยเนี่ยและจะงวยจีประมาณนั้นก็สิ้นสุดไหมอินเทอร์เน็ตเทรดดิ้งแพลตฟอร์มตะคุมาจากเงินทรัชชีลาวาโรเมย์ที่แพลตฟอร์มก็รอสต็อกเงินเอเชนคอมมิชชั่นออฟยามาเอ็กควินบิวเจียร์ยารันเนี่ยออนไลน์บอกมาสู้เชียร์ยังนิยมนั้นมู อินเทอร์เน็ตเทรดดิ้งแพลตฟอร์มเนี่ยจันทร์รู้อันนี้เนี่ยส่วนใหญ่ไปที่พีบีได้ไหมจันทร์รู้ดัชนีอยู่แทบอยู่ลงเนี่ยตีจ้าจันทร์รู้บอกไงจันทร์รู้ไอ้มาส่วนใหญ่ที่กรมนักคู่ลิสต์ดาชีเอกรมนักคู่เอที่เทรดดิ้งวอลุ่มนี้นี่สิมันเนาะสแกนเนี่ยมันเปล่าเนี่ยเทรดดิ้งวอลุ่มนี้ไลฟ์จิโรยามะอินเกอร์เฮชูยิจิโรยามะเทรดเฮชูยิจิโรยามะปีนี้คู่ประสานตัวอะไรเดือดส่วนใหญ่คู่เอฟันเดอร์ส่วนใหญ่ประสานเ
website เนี่ยซื้อได้เหมือนกัน mobile application เนี่ยเราที่ App Store หรือ Google Play Store ก็ลงติดให้ไอ้พวกก็เลย approve จ้าด้วยสิเราดีลาเข้ามาไปพอ release ออกมั้ยเนาะเว็บไซต์ก็တော့ဟိုไอ้ห่าอยู่ตั้วได้อ่ะไม่รู้สึก time table ได้อ่ะปีเกเรเนี่ย December ละก็นี่สะติงเกเรญิมาနိုင်ငံရဲ့ store agent ซี้กว่าအတွက်โดดแตပြောင်းလဲမှုတစ်ခုအဖြစ် online trading စနစ်เนี่ยตั้วနိုင်တော့มาဖြစ်ပေမဲ့သတိထားရမယ့်အချက်တွေကလည်းရှိနေပါတယ်လူတွေရဲ့ဒီ instant ထဲမှာဟိုဒါတွေကလည်းဟိုရောင်းနေဝယ်တယ်ဆိုတော့ဟာဒီမှာဒီဟိုမျိုးလေးတွေကရှုံးမယ်မြတ်မယ်ဆိုတော့เนาะဟိုလေးတွေကတော့ရှိနေတာပဲဒါပေမဲ့အဲ့လိုအလွန်ကျွံမဖြစ်ဖို့ပဲလိုတာပါဟိုအင်အားကြီးကြီးသုံးပြီးတော့ဈေးကွက်ကိုဟိုဖန်တီးယူနေတာတို့တကယ်သူ့ရဲ့ fundamental ကိုစန့်ကျင်ပြီးတော့เนาะလောက်တာမျိုးဈေးကိုအလွန်ကျွံဆွဲချတာအလွန်ကျွံဆွဲတင်တာမျိုးဟိုဆိုရင်တော့လေအရန်အနေများပါတယ်လုတ်တဲ့လူကို၌လည်းအန်ဒီရှိသလိုเนาะတခြားယင်းနှမြုံနယ်နဲ့အများစုလည်းဒါကဟိုဒွန်တွဲပြီးတော့ဒီကျိုးဆက်တွေအစိုးကျတွေခံစားရမှာเนาะဒီလေကျွန်တော်တို့ဥပဒေထဲမှာကဒါဖော်ပြထားပါတယ်ဒီဟာမျိုးလုပ်ရင်ကျွန်တော်တို့ကအဲလုပ်တဲ့ကစားမဟုတ်ပထမကျွန်တော်တို့ security company ကနေပြီးတော့ရှေ့ကနေပြီးတော့ဒါကိုပြောပြဖို့လိုပါတယ်ဒါတွေဒီဟိုခွင့်မပြုပါဘူးဥပဒေရလည်းတားမြစ်ထားပါတယ်အဲ့လိုပြုမှုတွေဈေးကွက်ကျွမ်းကျင်သူတွေကဈေးကွက်ထိန်းချုပ်ပြီးခြေလှယ်တဲ့ပုံစံမျိုးတွေဖြစ်နိုင်တာကြောင့်တရားဝင်ထိန်းချုပ်တဲ့အဖွဲ့အစည်းတွေက online trading စနစ်သွားနိုင်ဖို့အခြေအနေနဲ့အချိန်အခါကိုစောင့်ကြည့်နေတဲ့အနေအထားမှာရှိနေပါတယ်။ရန်ကုန် stock exchange အနေနဲ့ share အယောင်းဝယ်ပြုလုပ်ပေးနေတဲ့ security company 5ခုနဲ့ထိတ်ဆက်ပြီး online ကနေပေးပို့လာတဲ့ order တွေကိုလက်ခံဆောင်ရွက်နေပါတယ်။ online trading စနစ်အတွက်Stock and Exchange Commission of Myanmar ရဲ့ခွင့်ပြုချက်နဲ့ Security Company 5ခုကိုအစဉ်သင့်ဖြစ်တဲ့အချိန်မှာအယောင်းအဝယ်ပြုလုပ်နိုင်မှုအတွက်လှုံ့ဆော်ပေးသွားမှာပါဒီ Security Company မှာရှိနေတဲ့စနစ်နဲ့ဒီ Customer ကြားမှာကျွန်တော် Mobile Phone နဲ့ဖြစ်စေပေါ့နော် Tablet နဲ့ဖြစ်စေအယောင်းအဝယ် Order ပေါ့နော် Online Order တင်တဲ့စနစ်ပေါ့အဲ့ဒါကိုတို့တချို့တွေ develop လုပ်နေလို့ကြားပါတယ်ဒါကောင်းပါတယ် Customer အနေနဲ့ကတော့ဒါသူတိုင်းနေတိုင်းမျိုးလဲလာပြီးတော့ order တင်ရမှာဆိုသိအဆင်ပြေဘောเนาะ telephone နဲ့လည်းသိအဆင်ပြေဘူးအဲဒီကိုယ်တိုင်ကိုကြမိမိရဲ့ mobile phone တို့ computer တို့ကနေပြီးတော့ order တင်နိုင်တော့ကောင်းတာပေါ့ဒါပေမဲ့ security company 5ခုမှာဘယ်နှခုလောက်ကအဆင်သင့်ဖြစ်နေလဲဆိုတော့ကျွန်တော်မသိသေးဘူးဘောเนาะအဲ့တော့တကယ်တော့ဒီလို online trading အတွက်ကိုခွင့်ပြုချက်ချပေးရမှာ security chain commission ကချပေးရမှာပါ security chain commission ကလည်းအဲဖေးရပါတော့အားလုံးအစင်းသင်းဖြစ်တဲ့ချိန်မှာပဲချပေးမလားအပြီးတစ်ခုပြီးတဲ့ security company ပဲချပေးမလားဒါတော့ကျွန်တော်တို့မပြောတတ်ဘူးရန်ကုန် stock exchange အနေနဲ့ဒီနှစ် match လာကစတင်က list of company 6ခုတည်းက first myanmar investment company နဲ့မြန်မာသီလဝါ SEZ holding public limited တို့ကိုထပ်မံခွင့်ပြုခဲ့ပြီးမြန်မာ citizen bank MABCO first private bank နဲ့Great Hawkan Company တို့လည်းဆက်လက်ဝင်ရောက်လာဖို့ရှိနေပါတယ်